မေရိကန်နိုင်ငံသားရဲ့ဝင်ကြီးဟောင်းဟီလာရီကလင်တန်အနေနဲ့ဒီမိုကရက်တစ်ပါတီကိုစားပြုသမ္မတလောင်းဖြစ်ဖို့အလားအလာကအင်္ဂါနေ့မှာတော့ပို့ပြီးတော့နှိကက်သွားပါတယ်ခနကီပြည်နယ်မှာလုပ်တဲ့ primary ပနာမရွေးချယ်ပွဲရဲ့မဲအများစုကိုရေးထွက်ပြီးသွားချိန်မှာကလင်တန်ကဖမော့ပြည်နယ်အထက်လွှတ်တော်မဲ့ Bernie Sanders ထက်မဲအရေးအတွက်2000လောက်အသာရနေပါတယ်ဘယ်သူအနိုင်ရတယ်ဆိုတာမကြေညာသေးဘူးလို့ရွေးကောက်ပွဲတာဝန်ရှိသူတွေကပြောပေမဲ့လို့ကလင်တန်ကတော့သူအနိုင်ရတယ်လို့ကြေညာပါတယ်ဒီမိုကရက်တစ်ပါတီမှာပါတီညီလာခံကိုယ်စားလှယ်မဲအရေးအတွက်ကိုပနာမရွေးပွဲမှာရတဲ့မဲအရေးအတွက်ရခိုင်နှုန်းအရအချို့ချခွဲဝေတာကြောင့်အခုကန်တက်ကီပြည်နယ်ပနာမရွေးချယ်ပွဲမှာကလင်တန်နဲ့ဆန်ဒါစ်တို့အရေးအတွက်အတူတူနှိပါလောက်ရကြတာပါအင်္ဂါနေ့ကပဲလှုပ်တဲ့အော်ရီဂွန်ပြည်နယ်ပနာမရွေးချယ်ပွဲမှာတော့ဆန်ဒါစ်ကအနိုင်ရပါတယ်ဆန်ဒါစ်အနေနဲ့ကလင်တန်ကိုအနိုင်ရပြီးပါတီကိုစားပြုသမ္မတလောင်းဖြစ်ဖို့ဆိုရင်ကျန်တဲ့ပနာမရွေးချယ်ပွဲတွေမှာပါတီညီလာခံကိုယ်စားလှယ်မဲ85ရခိုင်နှုန်းလောက်ရဖို့လိုပါတယ်အခုအချိန်ထိတော့အဲ့ဒီလောက်ပမာဏနဲ့အနိုင်ရထားတာဟာသူ့ရဲ့ဗမောက်ပြည်နယ်တစ်ခုထဲမှာပဲရှိပါသေးတယ်ရှင်